နဲ့မှတကယ်ပေါ့လားရမ်းဝမ်းသာတယ်ပြာဘာလို့ဆိုတော့ခုလိုမျိုးကျွန်တော်သာသနာကိုကိုတက်နိုင်တဲ့အုတ်တစ်ချက်တက်တပွင့်အနေနဲ့အဲပါဝင်ခွင့်ရတယ်လို့အရင်ကျေးဇူးတင်တယ်ပြီးတော့ကျွန်တော်တို့ social media ပေါ်သာမတင်ပြတာကျွန်တော်တို့ခင်မင်းလာတက်တန်မနေတော့ပါဘူးခုအပြင်မှာ show ပဲရှောက်နေစားပြပြတာပါတရားတရားဒီလောက်နှစ်ကြပြီဆိုတော့ဒါဘယ်ပြောမလဲဟိုဟာစိတ်တကူတမို့လို့ပေါ့ကျင်နေမှာတကယ်ပေါ့လားရမ်းဝမ်းသာတယ်ပြာဘာလို့ဆိုတော့ခုလိုမျိုးကျွန်တော်သာသနာကိုကိုတက်နိုင်တဲ့အုတ်တစ်ချက်တက်တပွင့်အနေနဲ့အဲပါဝင်ခွင့်ရတယ်လို့အရင်ကျေးဇူးတင်တယ်ပြီးတော့ဟိုခုဒီကြောင်းလေးမှာမပြည့်စုံတဲ့နေရာလေးရှိသေးတယ်ပေါ့နော်အဲ့ဒီနေရာလေးကိုလည်းကျွန်တော်အလုပ်ကောင်းရင်ကောင်းလို့ဟိုဟာတခြားအဆင်ပြေပြည့်လို့ဒီမှာလည်းကျွန်တော်လာလှူဖို့ရှိပါတယ်ပြာတခြားလိုအပ်တဲ့ဟာလေးတွေပေါ့နော်သူကဒီမှာအစကတည်းကရည်ရွယ်ချက်ရှိရလေအဲကောင်မိခန့်ပါအောင်မလားအဲကျွန်တော်လည်းငါလည်းပါမယ်လို့အဲပါမယ်ဆိုပြီးတော့အဲသူ့ကထဲမှာကျွန်တော်လည်းပါဝင်လူဖြစ်တာပေါ့ခင်ဗျာဟုတ်အဲ့လိုမျိုးတော့မသိဘူးပြကျွန်တော်တခြားခုနှစ်သားသမီးအများကြီးပဲပါတယ်တငယ်ချင်းတွေရောအဲမိသားစုတွေရောတခြားအပြင်မှာတည့်ရဲလူတွေအကုန်ပါတယ်အခုကျွန်တော်လည်းဒီထဲကပါဝင်တဲ့လူတစ်ယောက်ပဲပေါ့ဟုတ်အဲကျွန်တော်ပထမဦးဆုံးပဲဒါကျွန်တော်ပနဲ့ရိုက်တယ်အုံမြချရဆိုတော့ကျွန်တော်ဘွားရဲ့အခုအရွယ်မှာပထမဦးဆုံးဆိုတော့ကျွန်တော်အရန်ပီတိဖြစ်တယ်ပြနောက်တော့မှလည်းအဲဟိုကျွန်တော်ကိုယ်တိုင်မတီးပြီးတော့ခုနှစ်သားသမီးအပေါင်းရဲ့အလူတွေနဲ့ဒီလိုမျိုးအဲတိတ်ရင်တစ်ခုဖြစ်အောင်လို့ကျွန်တော်ရည်ရွယ်ချက်ရှိတယ်ဗျ။အဲဒီကြောင်းဆောက်ဖို့အတွက်ကတော့လူငွေရောလုံတော့သွားပြီ။အဲတခြားလိုအပ်တဲ့နေရာလေးတွေအခုဆိုရင်ရှေ့မှာရေကန်ကြီးရှိတယ်။အဲရေကန်ကြီးမှာကျွန်တော်တို့လေးမျက်နှာဖျားတယ်ဖို့အတွက်လည်းအဲဒါဟိုဖုံးဖုံးနဲ့ဒါပိုင်တကုန်နဲ့အလင်းပြီးတော့ရည်ရွယ်ချက်လေးရှိတယ်။ကျွန်တော်လည်းအဲ့မှာပါဝင်ဖို့လည်းကျွန်တော်လည်းစိတ်ကူးထားတယ်ဗျ။အာကျွန်တော်ငယ်ငယ်ကလေးခင်တာသူအသက်16နှစ်ကလေးခင်တာအဲသူမော်လယ်ဆောက်လုပ်ခရေကကျွန်တော်တို့အမှအတူတူသွားတူလာအဲသူအိမ်မှာဆိုလဲတူစားတော့ကြအဲအဲ့လိုမျိုးနဲ့ခင်တာဒီလိုမျိုးကျွန်တော်တို့ social media ပေါ်သာမတင်ပြတာကျွန်တော်တို့ခင်မင်းလာတတန်မနေတော့ပါဘူးအပြင်မှာ show ပဲရှောက်နေစားပြပြတာပါဟုတ်တယောင်တယောင်ဒီလောက်နှစ်ကြပြီဆိုတော့ဒါဘယ်ပြောမလဲဟိုဟာစိတ်တကူတမို့လို့ပေါ့အသက်ကရွေးရွေးလားညာထင်ရတယ်နော်ကျွန်တော်သူတက်နေအပူကြီးပါတယ်ဟုတ်ဟမ်အကိန်းကနန်းနေမေးကောင်းပါဘူးအဲဘာပြောအဲဟိုဟာဒီလိုမျိုးသူလဲသူအရွယ်လေးနဲ့သူမှာဒီလိုမျိုးအဲဒါလူအကြီးကြီးလုံနိုင်တဲ့အတွက်ကြောင့်မို့ကျွန်တော်ခုနန်းတာတို့ခေါ်တယ်အဲကျွန်တော်ကိုယ်တိုင်လည်းမလုံနိုင်သေးဘူးဒါမျိုးတွေဟိုလုံနိုင်တဲ့လူကိုကျွန်တော်သားတို့ခေါ်တယ်ကျွန်တော်လည်းတစ်ချိန်မှာဒါမျိုးတွေလုံနိုင်အောင်လို့ကြိုးစားမယ်ဗျဟုတ်ပြီးတော့ခုနှစ်သားသမီးတွေလည်းပူးပေါင်းပါဝင်အောင်လို့ကျွန်တော်လည်းနှုတ်ဆောင်မယ်ဗျဟုတ်ဒါပြောဒါသာသနာကျွန်တော်တို့ဗုဒ္ဓဘာသာတရားနဲ့သာသနာပြုခွင့်ရတယ်ဆိုတာအရင်ဝမ်းသာပါတယ်အဲကျွန်တော်တို့ဒါအလူတစ်ခုမှပါဝင်ခွင့်ရတယ်ဆိုတာပဋ္ဌာန်းဆက်ရေဆက်ဒါမျိုးအဲ့လိုမျိုးအများကြီးသက်ဆိုင်နေပြကျွန်တော်တို့မမြင်ရတဲ့အရာတွေအများကြီးရှိတယ်ကျွန်တော်ညံနဲ့မတွေ့နေတာတွေအများကြီးရှိတယ်အဲ့လိုမျိုးပေါ့နော်အားကြောင့်မလို့ဒီလွင့်တစ်ချိန်မှာဒီလိုမျိုးအလူလေးကိုဒါကျွန်တော်တို့ရောဒါခုနှစ်သားသမီးအပေါင်းရောလာပြီးတော့လုပ်ဖြစ်တာပေါ့ဗျအများဝမ်းသာတယ်မှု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 တော့မှုတယ်မှုတယ်သူကမသိမသာမှုတာဒါကျွန်တော်တို့ကကောင်းတူဆိုပဲအတူတူပဲအဲကောင်းတာလည်းအတူလုပ်ကြသလိုဆိုးတာလည်းအတူလုပ်ခဲ့ပြီးတော့ကျွန်တော် next step ဖြစ်သွားပြီဒါတွေကဟိုမလုပ်ဖြစ်တော့ဘူးနောက်ပိုင်းကျွန်တော်တို့သွားတဲ့ပုံစံအေဂျင့်ရဲ့ဘက်ကိုပဲသွားတော့တယ်ပျော်ပါရဲ့ပါတိတ်မလုပ်ဖြစ်တော့အိမ်မှာညီကိုလေးအေးဆေးနေကြတယ်အဲပြီးတော့အခုလိုမျိုးကောင်းရမွေရကြရင်တယောက်နဲ့တယောက်တုံ့စော်တယ်အဲဒီလိုပုံစံမျိုးနဲ့သွားပြတော့တယ်အရင်ကလိုမျိုးအပျော်ရှာတဲ့ပုံစံလေးအရွယ်လေးမဟုတ်တော့ကျွန်တော် next step လေးဖြစ်သွားပြီအင်းနေရရပါတယ်အေဂျင့်သွားတာပါအဲဟုတ်ကဲ့အခုကျွန်တော် Canon Plus မှာဒီ Crying Forest ဆိုတဲ့ကားလေးရလဲအဲအပတ်စဉ်ဂျာတာပရိနေတိုင်းလာနေတယ်ဗျညာ၈နိုင်ပေါ့နော်အခုနောက်ထပ်မဟာမှာလည်းကျွန်တော်ရဲ့စီးရီးတလေးလာပါတယ်ဗျဟုတ်အပီရစီဆိုအသေးကွက်ပီရစီဆိုလာပါတယ်ကျွန်တော်အဲ့လိုမျိုးပုံမှန်မဲ့ကျွန်တော်ဟိုဘက်အစ်စီပဲဖျားသွားတယ်ကျွန်တော်အလူလေးတက်တိလေးတော့ဘယ်သူမှမသိဘူးငါတက်တိလေးလှုပ်တယ်ကျွန်တော်တက်နေတဲ့လောက်ဟာလေးကျွန်တော်ဟိုခိုးစားကျွေးတယ်ကြောင်စားကျွေးတယ်အဲ့လိုမျိုးစသည်ဖြစ်ပေါ့နော်အဲဟိုလူတွေရောတက်နေတဲ့လောက်ကျွန်တော်အလူလှုပ်တယ်ပြီးတော့ကျွန်တော်ဖျားသွားကြောင်တက်တယ်တဲ့လောက်ပဲအဲ့ဒါလေးဘက်ကိုလည်းလုံးဝအေဂျင့်နဲ့ပြအေဂျင့်နဲ့အေဂျင့်တော့ဘာလို့မပါတော့ဘောတော့မပါတော့ဘူးဘယ်လုံးနေလဲကိုဗစ်မဖြစ်ခင်ကတည်းကပေါ့ကျွန်တော်စလိတ်လည်းပြတ်သွားပြီကိုဗစ်ဖြစ်တဲ့အချိန်မှာစလိတ်ပြတ်သွားအဲနောက်ပိုင်းဆက်မတော့ဖြစ်တော့ဘူးကိုကိုယ်တိုင်တကယ်လုပ်ကြည့်တဲ့ခါကျရင်ဒီအနှစ်သာရတော့တည်တယ်ပေါ့နော်ကျွန်တော်တို့ဆိုလဲအများကြီးတော့မလုပ်နိုင်သေးဘူးကျွန်တော်တို့လှမ်းမဲ့အခြေလေဘာတိုင်းနဲ့ပတ်သက်ပြီးတော့တည်ရမယ့်အတိတွေလှမ်းမဲ့အခြေလေတွေအများကြီးရှိသေးတယ်ကျွန်တော်တည်ရဆိုတာဘာ ETB တော့ကိုနှုံဝင်လို့တလောက်ပဲတည်တယ်တည်ရမှာဒါတော့မှဒီဟာကိုတည်ရအောင်မှာတလောက်ငင်းကြရနေဒီထက်ပိုပြီးตัววิปัตตนาတို့ဘာလို့ဆိုတော့အာပိုတော့ငင်းချမ်းသေးတယ်တက်နိုင်တော့လုပ်ကြည့်ကျွန်တော်လည်းအားပေးရရှိတဲ့အချိန်လေးတွေကိုလေဟုတ်ကဲ့ပြောလို့မတက်တော့ဒါပါရမီဖြည့်ပတ်တွေပါရှင်းတော့မှာပေါ့အဲအရွယ်တစ်ခုအရွယ်တစ်ခုပေါ့ကျွန်တော်တို့ငငယ်တုန်းကဆိုကြံရောက်ပြီဆိုရင်အရန်ပျော်တဲ့အချိန်ခါလေတည်င်းကျို့ဆိုအရန်ပျော်တဲ့အချိန်ခါဒီအရွယ်တစ်ခုလည်းရောက်လာရော
အဲ့ဒါကြော်ကြော်သွားပြီပေါ့ဘယ်လိုဖြစ်သွားလဲဟမ်ထိစီထိစီပြောင်းသွားထိစီပြောင်းသွားဟုတ်ကဲ့ပြောင်းသွားဟုတ်30 30ပြည့်သွားဟုတ်ကဲ့ကြော်သွားကြော်ကြော်သွားပြီဗျာတော်လေးရအောင်တော်လေးရင်းကျက်လာတဲ့နေမီဒီယာတွေသက်သက်ခေါ်ပြီးကျွန်တော်ပွဲလိုဝဲလုပ်ပေးပါဦးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ချစ်တဲ့တင်ပါတယ်ဗျာ